မင်္ဂလာပါမစ္စတာမြန်မာပြည်သက်တို့ရေတင်ဟာအသက်25နှစ်ကျော်လာပြီဆိုရင်ဘွေရပြီလုပ်ငန်းခွင်ထဲမှာရောက်နေတာလဲအချိန်တစ်ခုကြာနေပါပြီရင်းချက်တဲ့နဲ့အသက်အရွယ်တစ်ခုကိုရောက်လာပြီလို့လည်းပြောလို့ရပါတယ်ဒီလိုအချိန်မှာဆက်ကျော်သက်အရွယ်လေးရင်းနဲ့မတူတော့ပဲကြုံတွေ့ရနိုင်တဲ့အကြောင်းလေးတွေရှိပါတယ်ဒါကတော့လူတိုင်းလူလူကြုံတွေ့ရမှာပါပဲအသက်25နှစ်ကျော်လာတဲ့နောက်ပိုင်းမှာအရင်ကခင်မင်ခဲ့တဲ့ပေါင်းသိခဲ့တဲ့တငယ်ချင်းတွေနဲ့စပောင်းပစ်တာလည်းရှိတယ်လို့မပောင်းပစ်တော့ဘဲစိတ်ငါသွားရတဲ့တငယ်ချင်းတွေလည်းရှိလာပါလိမ့်မယ်ဒီလိုပဲအရင်ကခင်မင်ခဲ့ရတဲ့သူတွေနဲ့စိတ်ငါသွားတယ်လို့ဝေးခွာသွားတယ်လို့နောက်ထပ်တငယ်ချင်းမိတ်ဆွေအစ်တွေလည်းထည့်ရလာပါလိမ့်မယ်လုပ်ငန်းခွင်နဲ့ရောက်တာကြာလာတာနဲ့အမျှလူတွေအကြောင်းကိုပို့ပြီးသိလာမယ်လူမျိုးမျိုးစိတ်ထွေထွေရှိတယ်လူတိုင်းကကိုယ့်လိုမဟုတ်ဆိုတာကိုလည်းသိချာသိလာမယ်အဲ့ဒီတော့အပေါင်းအသင်းမိတ်ဆွေတငယ်ချင်းတွေမများရင်နေပါစေကိုနဲ့ခိကိုက်ပြီးအစဉ်ပြေတဲ့သူစိတ်ဓာတ်ကောင်းပြီးကိုယ့်ပေါ်ကောင်းတဲ့သူလူနည်းစုနဲ့ပဲပေါင်းသင်းချင်လာပါလိမ့်မယ်အရင်ထက်လည်းပိုပြီးအေးအေးဆေးဆေးနေချင်လာပါလိမ့်မယ်အချင်းရင်းနဲ့ပတ်သက်ပြီးတော့လည်းအရင်လိုရီစရတွေအများကြီးမထားချင်တော့ဘူးကိုယ်ကိုလာကြိုက်တဲ့နဲ့ပြန်မကြိုက်ချင်တော့ဘူးတကယ်ရေရှည်လွတ်တွဲမဲ့သူမျိုးကိုပဲလိုချင်လာတော့တယ်ရီစာမထားပဲနေတာကြာလာတဲ့သူဆိုရင်လည်းလုံးဝကိုရီစာမထားချင်တော့ဘူးတယောက်တည်းပဲအေးအေးဆေးဆေးနေရတာကိုပုံနဲ့သက်လာမယ်အပူတွေကိုလုံးဝမရှာချင်တော့ဘူးအလုပ်တွေကိုလည်းပိုကြိုးစားလာမယ်အလုပ်လုပ်ချင်စိတ်ပတ်စံရှာချင်စိတ်ပိုဖြစ်လာမယ်အပြင်းကြီးပြီးဘာမှမလုပ်ချင်တဲ့သူဆိုရင်လည်းငယ်ရွယ်တုန်းကဘာမှမသိတာပင်ပဲအသက်25နှစ်ကျော်လာတဲ့အထိဘာမှပြတ်တော့မရှိသေးရင်ရွှေသူတွေကြားမှာမျက်နှာငယ်ရပါတယ်ဒီအသက်အရွယ်မှာအောင်မြင်တဲ့သူရှိတယ်လို့အဆင်ပြေနေတဲ့သူရှိမယ်အဲ့ဒီထဲမှာမှကိုကဘာမှဖြစ်မြောက်အောင်မလုပ်နိုင်သေးရင်စိတ်ညစ်ရပါလိမ့်မယ်မိုင်းဆန်မြမပရိသတ်တို့ကိုမှာကျင်တာကကိုဘဝကိုကိုကိုတိုင်းကအလှပဆုံးဖြစ်အောင်အသက်ရွယ်မရွေးထုစစ်ပုံဖော်နေရမှာပဲဖြစ်ပါတယ်ကိုယ်ရင်မှန်ချက်ပန်းနိုင်ကိုအချိန်ထိုးတင်းရအောင်ကိုစီရှောင်းလန်းနိုင်ကြပါစေလို့ဆန္ဒပြုရင်းဒီဗီဒီယိုလေးကိုဆုံးသက်လိုက်ပါရစေရှင်အဆုံးထိကြည့်ရှုပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်